မင်္ဂလာပါဘီရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့စီးရဲနိုင်ငံရေးဝန်ထမ်းသုတသူဦးသန်းစိုးနိုင်ဖြစ်ပါတယ်ဗျဆွေးနွေးမယ့်အကြောင်းအရာကတော့အခုကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းပေါ့နော်ကျင်းပခဲ့တဲ့ NCA နှစ်ပတ်လည်ခမ်းနားမှာဒီမူတည်ပြီးတော့ပေါ့နော် NCA ကိုကန်ပြီးတော့စစ်ကောင်စီက EAO တွေကိုကစားနေဆဲလာပေါ့နော်နော် EAO တွေနဲ့ PDF တွေကြားပူးပေါင်းဆောင်ရွက်မှုမျိုးတွန်းလှန်ခြင်းတွေဘယ်လိုရှိလဲပေါ့ဒီအကြောင်းဆွေးနွေးတော့ဖို့ဖြစ်ပါတယ်ဗျဆိုမင်္ဂလာဗျဦးသန်းစိုးနိုင်ဟုတ်ကဲ့မင်္ဂလာပါโอเค so ပြီးခဲ့တဲ့ရက်ပိုင်းရပါเนาะကျွန်တော်တို့တပတ်ရှိပါဘူးဆိုတော့ NCA နှစ်ပတ်လည်ကဒီနှစ်အတော်ဝက်ဆူတယ်ပေါ့เนาะအရင်နေ့နဲ့စရင်ကျွန်တော်တို့ ABS တွေဆိုရင်ဒုက္ကဋ္ဌနဲ့သွားတက်တဲ့လူ3ယောက်ကိုအဖွဲ့ကနေပြီးတော့တောင်းပန်ရုပ်သိမ်းရတဲ့အထိကျွန်တော်တွေ့ရတယ်ဆိုကျွန်တော်မေးချင်တာဒီ NCA ကိုသိုးချပြီးတော့စစ်ကောင်စီက NCA ကိုသိုးချပြီးတော့ဒီ EAO တွေကိုဘယ်လိုခေါ်မလဲကစားလို့ရနေတို့လားပေါ့เนาะဘယ်လိုမြင်လဲပေါ့ဗျဒီပွဲသူကကစားကျင်တာကစားလို့မရပါဘူးဒီကျွန်တော်တို့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့ဆယ်ဘွဲတဲမှာအဓိကအဖွဲ့ကြီးတွေဖြစ်တဲ့ KNU ထွက်ခွာသွားပါ KIA လည်းအခုအပြင်းထန်စစ်ကောင်စီနဲ့စီးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့အချိန်ဖြစ်ပါအဲ့ဒီထဲကဖွဲ့စည်းကြီးကြီးဆိုလို့ RCSS တဖွဲ့ပဲရှမ်းဖွဲ့ချင်းချင်းနယ်မြေလူဝဲတွေကျင်းပနေတဲ့အနေအထားဖြစ်ပါတယ်။သူကတော့ຫນွေဥတော်လိုင်းရေးတဲ့လည်းမပါဘူးပေါ့ဗျာ။အဲ့တော့ဂျန်တဲ့အဖွဲ့တွေကတော့ဂျန်တဲ့အဖွဲ့ဆိုတာက KNU ကတခြားမဲ့ခွဲထွက်သွားတဲ့ကျွန်တော်တို့စစ်ကောင်စီရဲ့ကျွန်တော်တို့နေကြားဆောင်တပ်လုပ်နေတဲ့အင်အားစုတချို့နောက်ပြီးတော့ဟုတ်လို့မျိုးဤဖွဲ့ပေါ့ဗျာ။အဲ့ဒီဖွဲ့နဲ့အဲ့ဒီအင်အားလည်းမရှိ၊နေမြေလည်းမရှိ၊ဩဇာလည်းမရှိတဲ့ကျွန်တော်တို့လာဟုဖွဲ့တို့နောက်တစ်ခုကရခိုင်လွတ်မြောက်ရေးဆိုတဲ့ဒေါ်စောမြတ်ရာဇာလင်းတို့ရဲ့ဖွဲ့လေးတွေဒီဟဖုွတ်ဲ့တွေကသူ့ဒေသမှာလည်းဩဇာမရှိပါဘူး။အဲ့လိုဖွဲ့စည်းတွေဒါကြောင့်အဲ့ဒီဖွဲ့ပြီးတဲ့အခါမှာထွက်လာတဲ့အတန်ကတော့ NG လုပ်ငန်းစဉ်ဟာတက်ပြဲသွားပြီဆိုတဲ့သဘောထားပဲကျွမ်းချုံနေတာ။ဒါကြောင့်ဒီဘုံမဲအွန်လိုင်းဟိုကျွန်တော်တို့အားကိုးတဲ့ကျွန်တော်တို့အင်အားစုတွေလည်းမလာကြပါဘူး။ကျွန်တော်တို့အိန္ဒိယကလည်းဒုနိုင်ငံညာရေးဝန်ကြီးပဲလာပါလေ။တရုတ်ကလည်းကျွန်တော်တို့မြန်မာနိုင်ငံဆိုင်ရာဟုတ်ကဲ့ဆသက်ူ့လက်ရဲ့ကိုယ်စားလှယ်အဖွဲ့ပဲလာပါလေ။ဟုတ်ဒါကြောင့်တရုတ်နဲ့ဆက်ဆံနေတဲ့မြောက်ပိုင်းဖွဲ့တွေကတော့မလာတော့ပါပဲเนาะအဲ့ဒါမေးချင်ဒလီို့ကမျွှန်าတော်ကโอเคအဲ့ဒါမြောက်ပိုင်းဖွဲ့တွေကိုမတွေ့မိဘူးကျွန်တော်ကသတိမထားမိတာဒါဘယ်လိုတွေ့ရလဲဆရာကျွန်တော်လည်းမတွေ့ပါဘူးเนาะမြောက်ပိုင်းဖွဲ့တွေကဝါမိုင်းလာFSVP ဒီဖွဲ့တွေတယောက်တာတောင်ကျွန်တော်မတွေ့ပါဘူးဒါမှမဟုတ်เนาะသူမျောလင်းသလိုเนาะ NCA ကိုအသုံးချပြီးတော့ဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုဆွဲဆောင်စည်းရုံးရေးချိုခွဲရေးဆိုတဲ့မင်းအွန်လိုင်းရဲ့ဒီညံဖျင်းတဲ့အကြံစီဟာမအောင်မြင်ဘူးလို့သုံးသပ်ဖြစ်ပါတယ်โอเคဆိုတော့အရင်ကဆိုရင်တော့ကျွန်တော်အေဝါမိုင်လာဝါမိုင်လာပေါ့နော် SSP လဲတခါနေလေးပါတယ်ပေါ့လာတော့တွေ့ရအခုမတွေ့ဘူးဆိုဘယ်လိုမျိုးထူးခြားတဲ့အထင်နဲ့ဆရာဘယ်လိုမြင်လဲထူးကြတယ်ဆိုတာကဝါမိုင်းလာကအခုကတရုတ်ကတရုတ်ရဲ့ဟိုဟာပေါ့ဗျာဒီကျွန်တော်တို့ဒေါသအသင့်နေတဲ့ကာလပေါ့ဗျာ။ဘောက်ဆိုရှီကျင်းဖင်ကဒီအွန်လိုင်းလုပ်ငန်းတွေကနေပြီးတော့လိင်လယ်မှုတွေကိုတရုတ်ပြည်သူတွေတော်တော်များများခံနေရတဲ့အခါကျတော့သူကလည်းဒီလိုအကျင့်ပျက်ကြာစမ်းမှုတွေနဲ့ပတ်သက်လို့သူကဂုံသိက္ခာအကြမခံနိုင်တဲ့အခါကျတော့အခုကိုကန်းကနာမည်ကြီးနေတဲ့ပုဂ္ဂိုလ်တွေပေါ့ဗျာ။ကိုကန့်ရဲ့ခွန်ကြီးတွေအချမ်းသာဆုံးလူ17ယောက်ကိုကျွန်တော်တို့လင်တဆန်းကိုဖိတ်ပြီးတဲ့အခါမှာဖမ်းဆီးလိုက်ပါတယ်။အဲ့တော့အခုတရုတ်ဟိုဝကလည်းပဲသူ့စီကပို့လိုက်တဲ့ဟိုတရုတ်ပြည်သားဆိုရင်2600လောက်ရှိတယ်လို့ကျွန်တော်တို့သတင်းတွေကြားရပါတယ်။အဲ့လိုအခြေအနေတွေကြောင့်ဝမိုင်းလန်းဟာဒီဘက်ကကိစ္စတွေမှာမပါဝင်နိုင်တဲ့အခြေအနေဖြစ်တယ်။အဲ့ဒါကြောင့်လည်းဒီမြောက်ပိုင်းဖွဲ့တွေမလာကြတာလို့ကျွန်တော်တို့
ဟိုမြင်ပါတယ်ခင်မြောက်ပိုင်းဖွဲ့ဆိုတာလေအဲ့ဒီမှာအာ KIA နဲ့အပြင်းထန်တိုက်ပွဲဖြစ်နေတယ်ညီနောင်၃ဘွဲ့နဲ့ဒီနေ့ကလည်းဟိုတော်တော်လေးကျွန်တော်တို့ဘရိပခါတွေအထူးသဖြင့် DNL နဲ့ကျွန်တော်တို့ဟိုအတော်လေးစီးဘရိပခါတွေပြင်းထန်နေတဲ့အချိန်ကြီးဖြစ်တဲ့အခါကျတော့နော်ကျွန်တော်တို့ဟိုဒီပွဲမျိုးကိုတက်ရောက်ဖို့အတွက်ဟိုတော့အခက်အခဲရှိနေတယ်ကျွန်တော်ထင်ပါတယ်ခင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စကရိုင်းဆိုလို့ကျွန်တော်တို့ဒီ NCA ပွဲနေပြီးတော့မှလုပ်တဲ့ခြေပေါ့နော်မလုပ်ခင်ကလည်းဒီလိုင်ဇန်နာကျွန်တော် ITP စကမ်းအဖို့ကျတာပေါ့လုပ်တဲ့ခြေမှာလည်းတနေ့ရပဲကျွန်တော်တို့အရင်တက်မကိုကျွန်တော်တို့အရင်အနပ်ပါခင်မှာဘိုးထက်ကျတာကိုကျွန်တော်တွေ့ရတယ်ဗျဆို KIA ကိုဒါတက်ဆိုင်မှုတော့မဟုတ်တော့ပေါ့နော်မဖြစ်ခင်ရဲ့ဖြစ်နေတဲ့ခြေမှာဘိုးကျတယ်ဦး KIA ကိုအဓိကထားပြီးတော့ဒီနေ့ဆိုပါကျွန်တော်တို့ဘုံပေါ်မှာလာမသိဘူး KIA မှာဝန်ထမ်းတောင်းထမ်းဖို့တဲ့လူတွေရောအေးဘိုးခွဲတယ်ဗျ brand ကြီးကျွန်တော်တွေ့ရတာပုံတွေဆို KIA ကိုပင်မထားပြီးတော့ဟိုကြီးကျယ်တိုက်လာတာမျိုးကျွန်တော်တွေ့ရတယ်ဗျဘယ်လိုမြင်လဲဆရာဘာဖြစ်လို့လဲဆိုတော့အခု KIA ကအခုညီနောင်၃ဘွဲ့မှာပါဝင်တဲ့ AA ဆိုရင်လည်း KIA ကနေပြီးတော့ထွက်သွားတယ်နော် KIA ကိုကျွန်တော်နောက်ခံပြုထားတဲ့ဖွဲ့စည်းဖြစ်တာ။ DNL နဲ့ KIA ရဲ့ဆက်ဆံရေးကလည်းအတော်ကောင်းမွန်။အဲလိုအခြေအနေမှာပေါ့ဗျာ။အဲ KIA အနေနဲ့ကတော့နော်ဒီခုຫນွေဦးတော်လန်ရေးအထက်မှာပါဝင်တိုက်ခိုက်နေတဲ့အင်အားစုတွေမွေးထုတ်တဲ့နေရာလိုဖြစ်နေ။နောက်တစ်ခုကဒီအင်အားတွေကိုလေ့ကျင့်တာနော်နောက်ပြီးတော့လက်နက်တပ်ဆင်ပေးတာ။ဒါတွေကလည်းKIA เนี่ยตายไอ้ปัดเต็มนี่แหละเอออนิถาဖြစ်ဆက်ဆက်တိုင်းဖြစ်တော့အဲ့တော့အခုကဒီမြင့်ဖြတ်ဖို့အတွက်ဆိုရင်လိုင်ဇာကိုသိမ့်မယ်လို့သူတို့ရွေပြီးတော့ဒီနေ့ကဘက်ဆုံကနေကြိုးပမ်းတိုက်ခိုက်နေတယ်အနိถาဖြစ်ပါအဲ့တော့ဒီနေ့မနေ့ပဲကျွန်တော်သတင်းတစ်ခုကြားလိုက်တာကရွှေကူမှာအခြေချထားတဲ့တိုင်ရင်စခန်းကြီးတိုင်ရင်စခန်းတိုင်ရင်ယုံနှယုံကို KIA ကPDF တွေနဲ့ပူးပေါင်းပြီးတင်ပိုက်လိုက်တယ်ဆိုတဲ့သတင်းတစ်ပုဒ်လည်းတက်လာပါတယ်။အဲတော့လိုင်ဇာကိုတိုက်မဲ့တက်တယ်။နောက်ပြန်ဆုတ်အောင်ဒီအခုလို့နော်ကျွန်တော်တို့ရွှေဘူကတိုင်ရင်စခန်းကြီးတစ်ခုကို KIA ကဝင်သိမ်းလိုက်တာကျွန်တော်ကမြင်ပါတယ်။ဒါကြောင့်မို့ဟိုခြုံပြောရလို့ရှိရင်တော့လိုင်ဇာကိုတင်ပိုက်ရေးဆိုတဲ့စစ်ကောင်စီရဲ့အစီအစဉ်အောင်မြင်မှာမဟုတ်ဘူးလို့ကျွန်တော်ယူဆပါအဲ့လိုယူဆတဲ့အကြောင်းမှာလည်းအဲ့ဒီစစ်စင်ရေးကိုဥစည်းနေတဲ့ viewer ကနေပြီးတော့ viewer မှုကအင်အား90ကိုကျွန်တော်တို့ခုရှေ့တန်းကိုသွားဖို့အတွက်ပို့လိုက်တဲ့အခါမှာအဲ့ဒီအင်အား90လုံးကကျွန်တော်တို့ဒီစစ်မတိုက်ဖက်နဲ့ကျွန်တော်တို့ထွက်ပြေးကြတယ်လို့ကျွန်တော်ကြားပါအဲ့ဒါကြောင့်ဒီ viewer မှုကဒီ90ကိုပြန်ပြီးချော့မော့ခေါ်ပြီးတော့အားလုံးကိုအခုကျွန်တော်တို့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အချုပ်ထဲမှာကျွန်တော်တို့ဖမ်းဆီးထားတယ်ဆိုတဲ့အနေထားပါအဲ့တော့အဲ့ဒီအနေထားတွေကအဲ့ဒီအနေထားတွေကဒီစစ်ကောင်စီရဲ့ကျွန်တော်တို့မြောက်ပိုင်းကျွန်တော်တို့လိုင်ဇာသိမ့်ပိုက်ရေးဆိုတာမဖြစ်နိုင်ဘူးဆိုတာကိုဘက်ဆောင်ကနေပေါ်ပြနေတာပါเนาะအဲ့ဒါဟာတစ်ဖက်က KIAS เนาะထိရောက်တဲ့เนาะစစ်စင်ရေးရောနောက်တစ်ခုကကျွန်တော်တို့အဲ့ဒီကမြောက်ပိုင်းတိုင်းတပ်တွေရဲ့စိတ်ဓာတ်ရည်ရအခြေအနေကရောပေါ်ပြနေတာဖြစ်တယ်လို့ကျွန်တော်ယူဆပါတယ်။ဟုတ်ကဲ့ဗျဟုတ်ကဲ့ဆိုတော့ KIA ဘက်မှာတော့တိုက်ပွဲတွေပြင်းထန်တာပေါ့နော်အပြန်လန်စကမ်းပြပြီးတော့လို့ပြော။နောက်ကျွန်တော် TNL မေးချင်ပါတယ်ဗျခုနကဆရာပြောတဲ့ထဲမှာပါ။အခု KIA ကအဲ့ဘက်မှာ PDF တွေနဲ့တွဲပြီးတိုက်တယ်လို့အခု TNL ကလည်းအရင်ကသိမကြဘူးနော်အခု PDF နဲ့တွဲပြီးတော့ကျွန်တော်ရှမ်းမြောင်းနယ်ဒီမန္တလေးဘက်ပေါ့တိုက်ပွဲတွေပေါ်လာတာတွေ့ရတယ်ဗျ UG လည်းတရင်ထုတ်ပြန်တာကျွန်တော်တွေ့ရတယ်အဲ့ဒါလည်းထူချောင်းမှုရှိတယ်ထင်တယ်ဘယ်လိုများမြင်လဲဟုတ်ကဲ့အဲ့ဒီပဲနေမြေယာပြောလို့ချင်းလဲဂျီနီနောင်၃ဘွဲ့က TNL ရဲ့ထူချောင်းမှုကဒီကလအတွင်းမှာတော့ထူကြပါ TNL ကပထမပိုင်းမှာကျွန်တော်တို့စစ်ကောင်စီရဲ့ငញ្ញန်ရေးဆွေးနွေးပွဲဘာညာဆိုတဲ့ကိစ္စတွေထဲမှာတက်ပြလိုက်တဲ့အခါကျတော့ TNL ကိုသိပ်ပြီးရေးမကြည့်ဘူးဆိုသူတို့ယူဆပုံရဒါပေမဲ့တကယ်တမ်းကျတော့ TNL ကအခုကျွန်တော်တို့
မြေပြန်ပိုင်းမှာရှိနေတဲ့ကျွန်တော်တို့ ARU မြဝန်းကစကိုင်းတိုင်းနဲ့ဒီမကွေးတိုင်းကိုဒါတွေက TNL ရဲ့နေသဆင့်သွားနေတယ်ဆိုတော့သူတို့သဘောပေါက်လာကြတယ်စစ်ကောင်စီဘက်ကအဲ့လိုသဘောပေါက်မှုကြတော့ကြောင့်မို့ကျွန်တော်တို့ TNL ကိုနော်ကျွန်တော်တို့စစ်ကောင်စီဘက်ကထိုးစစ်တွေတော်လေးအပြင်းထန်လုပ်လာအဲ့ဒီခါကျတော့ဒီအခြေအနေကိုခု TNL ရဲ့အခြေပြုတဲ့ကျွန်တော်တို့နမ်ဆန်တို့ဘာတို့ကိုကျွန်တော်တို့အလေးထားပြီးတိုက်လာတဲ့အခါမှာ TNL ကသူ့ရဲ့ညာဘက်တောင်မှန်ပေါ့ဗျာနော်ကျွန်တော်တို့မူဆယ်နမ်ခန့်ဘက်မှာစီးလှုပ်ရှားမှုတွေအတော်ပြင်းပြင်းထန်ထန်လှုပ်လာပါတယ်အဲ့ဒီစီးလှုပ်ရှားမှုတွေကလည်းအတော်အောင်မြင်ပါတယ်အခုက TNL ရဲ့လှုပ်ရှားတဲ့နယ်မြေကွင်းကျေသွားတဲ့ပြင်သူ့အနေနဲ့လည်းလိုအပ်တဲ့လက်နဲ့ရိတ်ကကျွန်တော်တို့ရံမုံငွေဟိုကောက်ခံတဲ့နယ်မြေအဲတော်လေးကျပြန့်သွားတာတွေ့ရှိရပါတယ်အဲဒါကြောင့် TNL ဟာကျွန်တော်တို့အခုຫນွေဦးတော်လိုင်းရေးဖြစ်စဉ်အတွင်းမှာအတော်လေးအရေးကြီးတဲ့အနေအထားကိုရောက်ရှိနေပြီလို့ကျွန်တော်တို့သုံးသပ်ပါတယ်အဲ့ဒီအထဲမှာကျွန်တော်တို့ ARE မြဝန်းကျွန်တော်တို့ဆင်းရမယ်ပြုကြမယ်ဆိုလို့ရှိရင်လေ TNL ဒေသကိုအခြေပြုပြီးတော့ကျွန်တော်တို့ဆင်းရမှာဖြစ်ပါတယ်အဲ့ဒါကြောင့် TNL နဲ့ကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့မန္တလေးတိုင်းရဲ့เนาะအရှေ့ပိုင်းပေါ့เนาะအဲ့ဒီမိုးကုတ်လမ်းတွေเนาะအဲ့ဒီမှာဆိုလို့ရှိရင်တော်တော်အကျိုးကြားနဲ့တိုက်ပွဲတွေတော်တော်လေးပေါ်လာတာကျွန်တော်တွေ့ရှိရပါတယ်အဲ့တော့အဲ့ဒီဘက်ကTNL ရဲ့အနေအထားကလည်းຫນွေဦးတော်လိုင်းရေးအတွက်တော်ထောက်မှုဖြစ်တဲ့အနေအထားဖြစ်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်